တ်စဉ်တင်ဆက်သွားမယ်တန်ရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတန်ရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တန်ရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါကျမအမိပါနေဆက်ဒေတာတိုင်းသာသတင်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်သတင်းလွှာမှာနားဆင်ရမှာတွေကတော့ကချင်တရုတ်နယ်ဆက်ဒေတာကဂံပိုက်တီမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူပေါင်းအဖွဲ့တွေကသိမ်းပိုက်လိုက်ပြီလို့ဒေတာကန်တွေကပြောပါတယ်ရှန်းခရီနီနယ်ဆက်ဖဲခုံမြို့နယ်အနောက်ဘက်ခြမ်းကဘန်ကောက်စစ်ဆောင်စခန်းကိုစစ်တပ်ကလေကြောင်းကနေဘုံကျဲခဲ့လို့တယောက်သေဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်သတင်းလွှာတွေထဲမှာတော့ထိုင်းနယ်ဆက်နဲ့ထိဆက်နေတဲ့ကရင်ပြည်ဖျားသုံးစုမြို့ကိုစစ်ကောင်စီအနေနဲ့လက်ရှိအနေအထားမှာထိန်းချုပ်နိုင်စွမ်းမရှိတော့ဘူးဆိုတဲ့အကြောင်းကိုနားဆင်ရဖို့ရှိနေပါတယ်ကျမကနန်းဟောင်မှာရှင်သတင်းတွေကိုကိုရောပတ်နဲ့အတူတင်ဆက်ပေးသွားမှာပါကချင်တရုတ်နယ်စစ်တေတာကကံပိုက်တီမြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းအဖွဲ့တွေကသိမ်းပိုက်လိုက်ပြီးလို့ဒေတာခဏီကပြောပါတယ်ဗုဒ္ဓဟူးနေ့မနေ့ကစတင်တက်ခိုက်ခဲ့တဲ့ကံပိုက်တီမြို့ကိုည9နာရီဝန်းကျင်လောက်မှာအပိသတ်တင်းယူနိုင်ခဲ့တယ်လို့ဒေတာခဏီမြို့သမီးတယောက်ကပြောပါတယ်ဒီမြို့သိမ်းတိုက်ပွဲတဲ့စစ်ကောင်စီဘက်ကလေယာဉ်နဲ့လာရောက်ပစ်ခတ်တာတွေရှိခဲ့ပြီးတိုက်ပွဲကြောင့်ပြည်သူတွေလည်းဘေးလွတ်နိုင်တဲ့တောတောင်တွေထဲပုန်းရှောင်နေရတယ်လို့အမျိုးသမီးကပြောပါတယ်တိုက်ပွဲအခြေအနေနဲ့ပတ်သက်ပြီး KIO ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကိုဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူးရှန်ကရီနီနယ်ဆက်ဖဲခုံမြို့နယ်အနောက်ဖက်ခြမ်းကဘန်ကောက်စစ်ဆောင်စခန်းကိုစစ်ကောင်စီကလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့လို့အမျိုးသမီးတစ်ယောက်သေဆုံးခဲ့ပြီး၂ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်နိုဝင်ဘာလ18ရက်နေ့မနေ့17နာရီကျော်မှာဘုံကျဲတိုက်ခိုက်ခံခဲ့ရတာဖြစ်ပြီးလူထိမှန်သေဆုံးဒဏ်ရာရရှိမှုတွေအပြင်ဖျားကြောင်စပကြီးအင်စီကာအင်ဆယ်လုံးဝန်းကျင်လည်းပျက်စီးခဲ့တယ်လို့စစ်ဆောင်တွေကပြောပါတယ်ဘန်ကောက်စစ်ဆောင်စခန်းကိုစစ်ကောင်စီကစက်တင်ဘာလမှတစ်ကြိမ်နိုဝင်ဘာလမှတစ်ကြိမ်စုစုပေါင်းနှစ်ကြိမ်လေကြောင်းကနေဘုံကျဲခဲ့ပြီးသေဆုံးသူ10ယောက်ကျော်ရှိပြီလို့စစ်ဆောင်တွေကပြောပါတယ်ရခိုင်ပြည်မောင်တော်မြို့နယ်ကျိန်ချောင်းရွာတဲကစစ်ပေးဆောင်ပြည်သူတွေနေထိုင်နေတဲ့အထက်တန်းကျောင်းနဲ့အရက်ခတ်တပ်တော်အေအေသိမ့်ပိုက်ထားတဲ့နှခခခုနစ်နေချားဆောင်တိုက်ရင်နေရာကိုစစ်တပ်ကလေကြောင်းကနေဘုံလေးလုံးကျဲချခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နိုဝင်ဘာလ19ရက်နေ့ညနေပိုင်းမှာစစ်ကောင်စီတပ်က Y12 အမျိုးအစားကြက်တိုက်လေရင်နဲ့စာတင်ကျောင်းကိုဘုံနှလုံးနှခခခုနစ်ကိုဘုံနှလုံးကျဲချခဲ့တာပါ။စစ်ဆောင်ပြည်သူတွေထွက်ပြေးချိန်ရလိုက်တဲ့အတွက်လူသူထိခိုက်မှုမရှိခဲ့ပေမဲ့စာတင်ကျောင်းဆောင်ပြစီသွားတယ်လို့ဂျင်းချောင်းဒေတာခန်ကြီးကပြောပါရယ်မောင်တုံးမှာစစ်ကောင်စီတပ်ရဲ့နှက်ခခငါနေကြဆောင်တပ်စခန်းတစ်ခုပဲကျန်တော့တာဖြစ်ပြီးအဲ့ဒီစခန်းမကြရေးလေချောင်းတုံတက်ခိုက်မှုတွေဆက်တိုက်လှုပ်လာနေတာလို့ဒေတာခန်ကြီးကပြောပါရယ်အွန်လိုင်းကြားဖြန့်တိုက်ဖြတ်ရေးနာမည်နဲ့ရှမ်းမြောက်မှာ1320စစ်စင်ရေးဆင်နွှဲလာတာတစ်နှစ်ကျော်လာပြီဖြစ်ပေမဲ့စစ်ဆောင်ပြည်သူတွေဟာမိသားစုဝန်းကြီးအတွေ့ကြားဖြန့်လုပ်ငန်းတွေမှာပဲဝင်ရောက်လုပ်ကင်နေကြတယ်လို့ပြောပါတယ်စစ်တန်းကြောင်လုံးဝပျက်စီးသွားတဲ့လာရှူတိန်နေကြောင်မဲတီပေါ်နောင်ချူမြို့တွေကလူငယ်တွေဟာစစ်ဘေးရှောင်ရင်ကြုံရအလုပ်မှာဝင်လုပ်ကင်နေကြတယ်လို့အသက်18နှစ်ပြည့်တာနဲ့ကြားဖြန့်လုပ်ငန်းတွေမှာဝင်လုပ်နေကြပါတယ်အလုပ်ကျွမ်းကျင်မှုပေါ်မူတည်ပြီးတစ်လကိုကျပ်သိန်း50လောက်အထိရကြတယ်အွန်လိုင်းငွေလိမ်မှုတင်မကပဲအွန်လိုင်းလိမ်ဖြောပြေးလုပ်ငန်းတွေမှာပါလုတ်ကင်နေကြတယ်လို့ရှမ်းမြောက်ဒေသခံအမျိုးသမီးတယောက်ကပြောပါတယ်ဒါကြောင့်ဒီအခြေအနေတွေနဲ့ပတ်သက်ပြီးရွာတွေထဲထိသွားပြီးပညာပေးတားမြစ်မှုတွေကွင်းစင်းလုပ်ပေးကြဖို့နေရက်မှကြံခဲ့တဲ့စစ်ဘေးသင့်ရှမ်းမြောက်ဒေသခံတွေကတောင်းဆိုနေကြပါတယ်စကိုင်းတိုင်းကလေးမျိုးအနောက်မြောက်ဒေသကိုစစ်ကောင်စီကလမ်းပန်းဆက်သွယ်ရေးနဲ့ရိတ်ခါဖြတ်တောက်ထားလို့ဒေသခံပြည်သူတွေအခက်အခဲတွေနဲ့ရင်ဆိုင်နေကြရပါတယ်။ကလေးမျိုးဒေသကုတ်ကဲရေးစစ်ဌာနချုပ်ဒါကစားကနေလမ်းပန်းဆက်သွယ်ရေးနဲ့စားနပ်ရိတ်ခါစီးဝါးတွေဖြတ်တောက်ထားတာဖြစ်ပါတယ်။ကလေးမျိုးကနေအနောက်မြောက်ပိုင်းဒေသကိုအဓိကဆက်သွယ်တဲ့ကလေးလက်ပံချောင်းရစကြိုကားလမကြီးကိုဆယ်ကြီးရွာအထွတ်မှာစစ်ကောင်စီကဂိတ်ထိုင်ထားပြီးအဝင်ထွက်အားလုံးကိုကန့်သတ်ထိန်းချုပ်နေတာဖြစ်ပါတယ်။အဲ့ဒီဂိတ်ကိုမနေ့တကြိမ်ညနေပိုင်းတကြိမ်ပဲဖွင့်ပေးလက်ရှိပြီးတခါတလေမှတနေကုန်ဂိတ်ပိတ်ထားပြီးဖြတ်တန်းခွင့်မပေးဘူးလို့အနောက်မြောက်ဒေသကဒေသခံတယောက်ကပြောပါရယ်ဒီအခြေအနေတွေကြောင့်တောင်ယာထွက်စပါးတီးနံတွေကလေးမျိုးဘက်ကိုတင်တွင်းလို့မရတယ်လို့ကလေးမျိုးကနေလဲစေဝါအခြေခံစားတောက်ကုန်တွေကိုတည်ယူလို့မရကြပဲအခက်အခဲတွေကြုံတွေ့နေရပါတယ်
မြန်မာနိုင်ငံတောင်ပိုင်းဒေသမှာတိုက်ပွဲတွေကြောင့်မြို့နယ်၉မြို့နယ်တွေကနေရက်ဆုံးခွာပြီးထပ်မံပြောင်းရွှေ့ရသူလူဦးရေ၅သိန်းနီးပါးရှိပြီးစစ်ရေးပြပခန့်တန်ခံစားနေရတယ်လို့မွန်ပြည်လူသားချင်းစာနာမှုကွန်ရက်အဖွဲ့ MSHN ကထုတ်ပြန်ပါတယ်။နိုဝင်ဘာ၁၈ရက်နေ့ထုတ် MSHN ရဲ့အစီရင်ခံစာအရမွန်ပြည်ကကြိုက်ထူဘီလင်းတထုံကြိုက်မယုံတန်ဖြူစရက်နဲ့ရေးမြို့နယ်၊ကရင်ပြည်ကကြိုင်အင်းစိတ်ကြီးမြို့နယ်၊တနင်္သာရီတိုင်းကရေးဖြူနဲ့လောင်းလုံမြို့နယ်တို့မှာအဘလာအတွင်ဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေကြောင့်နောက်ထပ်လူဦးရေ 23,000 ကျော်ဆုံးခွာပြောင်းရွှေ့ခဲ့ရတယ်လို့သိရပါတယ်။အဲ့ဒီလူတွေအတွက်အမှုအကာနဲ့စားနပ်ရိက္ခာတွေအရေးပေါ်လိုအပ်နေတာကြောင့်နိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့လူသားချင်းစာနာမှုအကူအညီတွေကိုအမြန်ဆုံးကူညီနိုင်ရေးပြည်တွင်းအရက်ဖက်အဖွဲ့အစည်းတွေနဲ့နီးနီးကပ်ကပ်လှုပ်ဆောင်ဖို့ MSHN ကအကြံပြုတိုက်တွန်းထားပါတယ်။ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါထိုင်းနယ်စပ်နဲ့ထိစပ်နေတဲ့ကရင်ပြည်ဖျားသုံးစုမျိုးကိုစစ်ကောင်စီအနေနဲ့လက်ရှိအနေအထားမှာထိန်းချုပ်နိုင်စွမ်းမရှိတော့ဘူးလို့မြေပြင်မှာရှိတဲ့သတင်းရင်းမြစ်တွေကပြောပါတယ်ဒီကြောင့်ရမင်းကနေစူးစီးတင်ဆက်ထားပါတယ်ဖျားသုံးစုနယ်စပ်မျိုးမှာအခုနှစ်ဩဂတ်လကနေစပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့သွာလာလှောက်ရှားမှုတွေကိုမတွေ့ရတော့ဘူးလို့ဒေသခံတွေကပြောပါတယ်ဖျားသုံးစုမြို့ကိုဝင်ရောက်ပေးထားတဲ့တောင်စွန်းနဲ့ဖျားတောင်တပ်စခန်းကို KNU နဲ့ပူးပေါင်းတပ်ဖွဲ့ဝင်တွေအခုနှစ်ဦးပိုင်းမှာသိမ်းပိုက်နိုင်ခဲ့တယ်လို့အနန်းကွင်းဖြူဟာကလည်းဩဂတ်လကလေးကတိုက်ခိုက်ခံနေရတာကြောင့်ဖျားသုံးစုမြို့မှာခမရ284တိုက်ရင်ကမြို့ဆောက်တပ်ဖြစ်ကြံချိနေခဲ့တာပါစစ်ကောင်စီရဲ့အစိုးရဌာနဆိုင်ရာဝန်ထမ်းတွေကလည်းမတွေ့ရတော့တယ်လို့စစ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကတော့အပြင်ကိုလုံးဝမထွက်ပဲသူတို့တိုက်ရင်တပ်ဖွဲ့နေရာတွေမှာပဲဆက်ရှိနေသေးတယ်လို့ CDN ဝန်ထမ်းတစ်ယောက်ကပြောပါတယ်ဒီမှာရဲနဲ့တက်နဲ့ပဲတစ်ခုပဲရှိတော့တယ်ထွေအုပ်ကလုံးဝမရှိဘူးခင်ဗျကျွန်တော်တို့ထွေအုပ်နဲ့ပတ်သက်တဲ့ထောက်ခံစာလေးတွေပါလေးယူရမယ်ဆိုရင်ဟိုဌာနခွဲစည်းရီးကနေပြီးတော့ထိုမျိုးအုပ်ချုပ်ရင်းမှုဆိုင်အတူလေးနဲ့ထိုးပေးလိုက်တယ်ခင်ဗျခင်ဗျတခြားဌာနဆိုင်ရာတချို့ရှိတော့ရှိလေပုံစုကွယ်ရှိုးပဲနေကြတော့တယ်ခင်ဗျဟုတ်ကဲ့ဟိုအပြင်လည်းမထွက်တော့ဘူးအလုပ်လည်းလုပ်เสียမလို့တော့ဘူးခင်ဗျကရင်မျိုးသားစီယုံခင်ယူကရင်နယ်ခြားစောက်တပ် BGF အပြည့်ရ NCA လက်မှတ်ရေးထိုးထားတဲ့ DKPA ကရင်ငြိမ်းချမ်းရေးကောင်စီ KNU KNLA PC နဲ့မွန်ပြည်တပ်ပါတီ NNSP တို့ကရုံးတွေဖွဲ့ထားပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေအပါအဝင်လက်နက်ကိုင်အဖွဲ့ပေါင်းစုံတို့တော့ဖျားသုံးစုမျိုးမှာသွာလာလှောက်ရှားနေတာကိုမြင်တွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။တစ်ဖက်မှာလည်းလက်နက်ခဲယံကင်ဆောင်ပြီးဖျားသုံးစုမျိုးထဲသွာလာနေတာမျိုးခွင့်မပြုတဲ့အပြင်တပ်ဖွဲ့ဝင်တွေလိုက်နာရမယ့်စီကံစနစ်ချက်ကိုအော်တိုဘာလ24ရက်နေ့မှာ DKBA ကထုတ်ပြန်လိုက်တာဟာမြို့ကိုထိန်းချုပ်ထားသလိုလက်ဦးမှုယူလိုက်တာလို့လည်းနေဆက်တိုက်ပွဲတွင်စောင့်ကြည့်နေသူတယောက်ကခုလိုပြပါတယ်။ကျွန်တော်တို့ဖျားသူမျိုးအနေထားရဆိုလက်ရှိကဘယ်သူအုပ်ချုပ်နေမှာမသိတဲ့အပိုင်းပေါ်ဖြစ်နေ။စစ်တပ်ကလည်းသူ့နေရာပဲသူနေတယ်၊ရဲကလည်းသူ့နေရာပဲသူနေတယ်။အုပ်ချုပ်ရေးဘက်ကဘယ်သူလဲအုပ်ချုပ်နေမှာလည်းမသိ။ဒီကြားထဲမှာဒီဒီဘီရတဲ့အခါလက်ဦးမှုယူတော့ဆိုတာဒီဖျားသူမျိုးကိုယ်သွားထိတ်ချုပ်ထားတဲ့ပုံစံမျိုးလုပ်နေအခုလောဆရာဒီတရုတ်ကြားကြားလုံကားနေတဲ့ဖွဲ့သေးပြီးတရုတ်တရားဝင်လာဒီလက်လက်ကင်ဖွဲ့သေးတယ်နဲ့သူကဆက်သွေးမှရောက်လာတာကိုလောလောဆယ်မှာတော့ဖျားသုံးစုမျိုးမှာဆိုရင်တိုက်ပွဲတန်တနတ်တန်တွေတိုက်ဆိုင်နေပြီးတရုတ်လူမျိုးတွေအစုလိုက်ပြောင်းလိုက်ဝင်ရောက်လာတာကြောင့်ကာစီနိုလုံစားရုံတွေကြားဖြတ်လုပ်ငန်းတွေနဲ့စီကားနေတယ်လို့မြို့ကန်တွေကဆိုပါတယ်ရှမ်းပြည်မြောက်ပိုင်းနောင်ချူမြို့မှာစစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်မှုကြောင့်စစ်ဘေးရှောင်လာတဲ့သူတွေတခြားနေရာကိုထပ်ပြီးတော့ရှောင်နေကြရပါတယ်။လူထုနေအိမ်တွေအစိုးရဌာနဆိုင်ရာအဆောက်အုံနဲ့လုပ်ငန်းခွင်တွေဆက်ယုံတွေပါမကြမ်းထိခိုက်မှုတွေရှိနေပါတယ်။နမ်ဟ ோம் ကနေတင်ဆက်ပေးပါမယ်ရှင်။ကျွန်တော်တို့စစ်ဘေးထပ်ရှောင်နေရတယ်။မြောက်ပိုင်းကိုထပ်ရွှေ့ရတာ။မင်းညာကလည်းနဲ့ကြည်ရောလင်းရောဘုံထတ်ချတာလေအိမ်ဝိုင်းတကြားဆက်ယုံမှာဘုံလာချတာလေညနေပိုင်း၃နိုင်ခွဲကလေးကလာချတာညပိုင်းအထိပဲအတန်ကျဲကြီးပဲကျွန်တော်တို့အဲ့လိုတောင်မရဘူးထပ်ပြီးထပ်ပြေးနေရတယ်နဂါရောနောင်ချိုမြို့အင်းဝိုင်းရွာကိုရောက်ရှိခုလုံလာတဲ့တခြားရွာကရွာသားတွေထဲကတယောက်ကပြောတာပါဒီနှစ်စမ်းပိုင်းကလေးကနောင်ချိုမြို့မှာတိုက်ပွဲဖြစ်ပွားတာကြောင့်
ရွာသားတွေဟာနေရမှာမနေနိုင်ကြသေးပဲတနေရာကနေတနေရာစစ်ပီးတင်းဆောင်ပြောင်းရွှေ့နေကြရပါတယ်။နိုဝင်ဘာလ18ရက်ညနေ9နာရီလောက်ကနှောင်ချုံမြို့နယ်ထဲမှာရှိတဲ့အင်းဝိုင်းရွာကအမတ်တက်ဆင်းရွှေလီတကြားဆက်ကိုစစ်ကောင်စီတပ်ကနေလေကြောင်းနဲ့ပုံကျဲတက်ခတ်ရမှာစက်ရုံအဆောက်အုံတွေထိခိုက်ပျက်စီးပြီးစက်ရုံကအင်ဂျင်နီယာလည်းဒဏ်ရာရရှိခဲ့ပါတယ်။အင်းဝိုင်းရွာမှာတခြားရွာကစစ်ပီးတင်းဆောင်လာတူအယောက်တစ်ထောင်လောက်ရှိနေပါတယ်။စစ်ဆောင်တွေနေတဲ့နေရာကိုစစ်တပ်ကပိတ်ခတ်မှာမဟုတ်ဘူးလို့ထင်နေကြပေမဲ့စစ်ဆောင်တွေခေါလုံနဲ့ဘုံကြီးကျောင်းတွေစက်ရုံအလုပ်ရုံတွေကိုဘုံကျဲတက်ခိုက်တာတွေလှုပ်လာနေတယ်လို့ဆိုပါတယ်။မင်းညာက10နှစ်လောက်မှဒဲတိုက်ဘက်ကိုလေရင်ပြန်နဲ့ဘုံလာကျဲရွာတာလူထိခိုက်တေဆုံးတာတွေတော့ရှိတယ်။အခုကဘဒူးမှမနေရဲအောင်ကိုလေရင်နဲ့ကဘုံကျဲတယ်လက်နဲ့ကြီးနဲ့လည်းနေ့တိုင်းလာပစ်နေတယ်လူထုလားလက်နဲ့ကန်ဖွဲ့လားသူတို့မတွေးတော့ဘူးစစ်ကောင်စီတပ်ကအခုလိုလက်နက်ကြီးနဲ့စက်တိုက်ပစ်ခတ်နေတာကြောင့်နောင်ချုံမြို့ကကျေးလက်လူထုဟာစစ်ပီးတင်းဆောင်နေရတာနှစ်ဝက်လောက်ရှိပြီဖြစ်ပါတယ်။နောင်ချုံမြို့ထဲမှာလေရင်နဲ့မပြတ်ပစ်ခတ်တဲ့နေရာတွေကတော့မြို့နဲ့25မိုင်လောက်ပဲကွာဝေးတဲ့တောင်ခမ်းရွာ၊မြို့နဲ့15မိုင်ကျော်ကွာဝေးတဲ့ပြင်ဦးလွင်နောင်ချုံကြားကကန့်ကော်ရွာ၊ရေမောင်းတန်း၊အုံတီစတဲ့ရွာတွေဖြစ်ပါတယ်။နောင်ချုံမြို့နယ်ကိုစစ်ကောင်စီတပ်ကနေ့တိုင်းလိုလိုလေကြောင်းကနေပုံကျဲမှုကြောင့်စစ်ပီးတင်းဆောင်သူတွေရောရွာသားတွေပါကုန်းတာချုပ်ခမ်းရွာဘက်ကိုဆက်လက်ထွက်ပြေးတင်းဆောင်နေကြရပါတယ်။တစ်တုံညာနှစ်ခုဆစ်စင်ရေးဒုတိယပိုင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်နောင်ချုံမှာအရက်သား20နီးပါးတေဆုံးခဲ့ပြီး20နီးပါးဒဏ်ရာရရှိခဲ့ပါတယ်။နေအိမ်အလုံးရေ30ကျော်ဘုံကြီးကျောင်းနဲ့စာတင်ကျောင်းဆောင်30ကျော်လည်းထိမှန်ပျက်စီးခဲ့ပြီဖြစ်ပါတယ်။အခုဆက်ပြီးသတင်းချင်းချက်ကိုနားဆင်ကြရမှာပါ။ကချင်တရုတ်နယ်စတီရကကံပိုက်တီမျိုးကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းအဖွဲ့ကတင်ပိုက်လိုက်ပြီးလို့ဒေသခံတွေကပြောပါရယ်ရှမ်းကယင်နီနယ်စဖဲခုံမြို့နယ်အနောက်ဘက်ချမ်းကဘန်ကောက်စစ်ဆောင်စခန်းကိုစစ်တပ်ကလေကြောင်းကနေပုံကျဲခဲ့လို့တယောက်တေဆုံးခဲ့ပြီးနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်တော်ရရှင်နဲ့ခုနားဆင်နေကြတာကတော့နေဆက်ဒီတာကတိုင်းသာသတင်းလောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်သတင်းလောက်ပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်။ကျွန်မအမီပါ။